โอเคดาก็ลูเรียเนาะยูตามูรอลูดันฉิบาโอเคป่ะอะหลุမျိုးอาเปียดတော့လဲကျွန်တော်ခြေသူတွေမှာတော့ပဲပါယူအားဆိုရင်တော့ကျွန်တော်နာမည်ကိုတော့ချင်းကြီးကိုပဲခေါ်တာပါတချို့လူတွေအဲ့လိုနာနာလို့ခွဲလို့လည်းရှိပါဘူးအဘလို့မှမခံတာဘူးဒါကတော့ကိုယ်ကိုကျွေးတဲ့ဟာတော့ဒါကိုရဲ့ဟွာပေါ့ဒါကတော့ဖြောက်လို့မရပါဘူးဒါကတော့ โอเคအဲ့ဒီခံမှာတော့တော်သားတွေဆိုပြီးအချိန်မဖောင်းနေဆိုစကားမှာပေါ့เนาะအဲ့လိုပညာပေးကပေါ့အဲ့လိုမျိုးပွဲသားတွေတော်တော်များများအဲ့လိုမျိုးအဲ့လိုအလုတ်လုတ်ခိုင်းမဲ့ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးအဲ့လိုပတ်စံတွေလိန်ပြီးတော့ဘာမှမရဘူးဒီလိုဖြစ်နေအဲ့ဒါအဲ့လိုအဲ့လိုဇက်ယုံမျိုးပေါ့เนาะအဲ့လိုမလိန်ခံဘူးအတွက်ကျွန်တော်တို့တွေရိုက်တာပါโอเคโอเคမိဘတွေကတော့အားပေးပါတယ်တာသ